ဒီကနေ့ခေတ်ယောဂီတွေကထင်ကောင်းထင်လိုက်ပဲတရားရိပ်သာသွားပြီးရက်ရှည်တရားကြီးထိုင်မှလို့ဒါကတော့လူကိုလိုက်လို့ဖြစ်တာခုတရားနားနေတာဟာလည်းပဲတရားကျင့်နေတာပဲเนาะဘာဖြစ်လို့တရားကျင့်နေတယ်လို့ပြောနိုင်ရတော့နားနေတဲ့အချိန်မှာမှန်ကန်တဲ့လမ်းကြောင်းတွေကိုရှင်းပြနေတဲ့အချိန်မှာအဲ့ဒီလမ်းကြောင်းအတိုင်းအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်လို့ဒီလိုသဘောကျနေတဲ့အချိန်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးမာမနာလည်းမဖြစ်ဘူးဟောကိလေသာတွေအဲ့ဒီချိန်မှာငြိမ်းနေကိလေသာတွေစိတ်ငြိမ်သွားတဲ့အခါကျတော့အတိဉာဏ်တွေကလည်းတက်လာသဘောပေါက်သွားဉာဏ်ကနေသဘောပေါက်သွားဟောတမက်တဖူရသွားကြတယ်ဆိုတာရှင်းတော့ကတရားနာရင်လည်းပဲရသွားနိုင်တယ်ဒါတော့ကိုယ့်ရဲ့အတိုင်းအတာတစ်ခုပေါ့လူတွေရဲ့တဏ္ဍာမှာရှိတဲ့အရည်ချင်းအလိုက်ဒါကတော့ဖြစ်တာပေါ့အေးဓမ္မနုဓမ္မပฏิပတ်တိဆိုတာဘယ်နှရက်ကျင့်ရမယ်ဘာလုပ်ရမလို့ပြောလို့မရဘူးမြတ်စွာဘုရားကတော့တတိပဌာန်ကျင့်စဉ်ကိုပြောတာ9ရက်ပဲစမ်းကြည့်ပါတရားတို့တရားများရနိုင်ပါတယ်လို့အဲ့တော့9ရက်နဲ့ရတဲ့ပုဂ္ဂိုလ်လည်းရှိတယ်9ရက်အတွင်းရတဲ့ပုဂ္ဂိုလ်လည်းရှိ10မိနစ်နဲ့ရတဲ့ပုဂ္ဂိုလ်တွေလည်းရှိအသိဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေကြတော့တရားနာရင်လည်းပဲတရားတို့တရားများရတယ်မြတ်စွာဘုရားလက်ထက်တုန်းကဆိုလို့ရှိရင်ဒေသနာဝတ္တနေဟုတ်လားတရားတစ်ခုဆုံးလိုက်တာနဲ့တပြိုင်နက်သိမ့်ချီတန်းချီတဲ့တတ္တဝါတွေအကျွတ်တရားရသွားကြတယ်တပည့်စကြာတရားရဲ့အဆုံးမှာလူသားတွေကရှင်ကုဋ္ဌိညနတ်ပြမာတွေကပြမာတွေက18ကလေးကြည်တရားထုတ်နေတာမဟုတ်ဘူးတရားနားနေတဲ့အချိန်မှာစိတ်ဆိုင်ပြီးတော့ကိုယ်တဏ္ဍာမှာဖြစ်တဲ့တရားတွေပါပြောတဲ့စကားနောက်မှာလိုက်ပြီးရှုရင်းနဲ့ဒါကျင့်နေတာလို့ခေါ်တယ်အဲ့တော့အတိုင်းအတာတစ်ခုဟာဘယ်လောက်ကျင့်ရမယ်ဆိုတော့ပြောလို့မရဘူးကိုယ့်ရဲ့ဉာဏ်သေးပေါ်မှာမိတီးပြီးတော့နေတယ်အဲ့တော့ရတာမရတာစဉ်းစားစရာမလိုဘူးကျင့်တာမကျင့်တာပဲစဉ်းစားရတာမရတာစဉ်းစားနေလို့ရှိရင်တရားဟုတ်ပါမလားဟုတ်တော့လမ်းကြောင်းလွဲနေတယ်လို့ခေါ်တယ်နော်ကိုသွားရမယ့်လမ်းကြောင်းကိုမသွားပဲနဲ့လူတယောက်ဟာကိုသွားရမယ့်ခရီးပေါ်ရောက်နေရတဲ့နဲ့ထိုင်ပြီးတော့ဘယ်ချိန်ရောက်မလို့စဉ်းစားပြီးထိုင်တွေးနေရောက်ပါမလားမတွေးနဲ့ခြေတော့တလှမ်းပြီးတလှမ်းသာသွားနေရောက်တော့မှာပဲခြေလန်း1000ပြည့်ရင်ရောက်မဲ့ခရီးဆိုရင်ခြေလန်း1000ပြည့်ရင်ရောက်မှာပဲမေးเสียမလို့ဟုတ်ကဲ့လားခြေလန်း900နဲ့ရောက်မဲ့နေရာဆိုရောက်တော့မှာပဲဒါတဏှာကြီးသွားမဲ့နေရာဆိုတဏှာကြီးပြည့်ရင်ရောက်မှာပဲတွေ့နေเสียမလို့ထို့တူပဲကမ္မထာထုတ်တဲ့အခါမှာရောက်ရမယ့်အရေးတွေတွေးနေเสียမလို့သွားနေဖို့ပဲအဓိကသွားနေလို့ရှိရင်ကိုယ့်ရဲ့အည်သွေးအားလျော်စွာရောက်သွားမှာအဲ့ဒါကိုဓမ္မာနုဓမ္မပฏิပတ်တိတဲ့သီလကျင့်စဉ်တွေကျင့်တယ်သမာဓိကျင့်စဉ်တွေကျင့်တယ်ပညာကျင့်စဉ်တွေကျင့်တယ်သီလကျင့်စဉ်ဆိုတာအလုံးသိကြတယ်သမာဓိကျင့်စဉ်ဆိုတာသမထကျင့်စဉ်ကိုပြောတာဝိပဿနာတိုက်ရိုက်သွားလို့ရှိရင်လည်းသမာဓိရှေ့ကထူထောင်တာပညာကျင့်စဉ်ဆိုတာဝိပဿနာကျင့်စဉ်ကိုပြောတာအဲ့လိုသီလသမာဓိပညာဆိုတဲ့ဒီကျင့်စဉ်ကိုကျင့်နေခြင်းသည်ဓမ္မနုဓမ္မပฏิပတ်တိယောနိသောမနတိကာရရဲ့ဓမ္မနုဓမ္မပฏิပတ်တိရဲ့အဲ့ဒီနှစ်ခုက internal condition တပုရိတုပနိတယတတ္တမသဝနာက external condition အပြင်အကြောင်းနှစ်ခုအတွင်းအကြောင်းနှစ်ခုအဲ့ဒီနှစ်ခုပေါင်းစပ်လိုက်တဲ့အခါကျတော့ဘာရဇတ်ရလာတော့ဆိုရင်ခုနကပြောတဲ့အမြင်မှန်အမှန်ကိုမြင်ခြင်းဆိုတဲ့အကျိုးတရားတစ်ခုရလာဒီဟာတွေမပေါင်းစပ်လို့ရှိရင်ရနိုင်ပါ့မလားကက်စမီချစ်လေးပေါ့ဒီတိုင်းပဲထားမယ်ဆိုရင်မီးတောက်ကလေးရပါမလားထဲထဲမှာ condition တွေရှိတော့လဲလိုးနေတဲ့ condition လေးလက်ကလေးနဲ့ဖိပြီးတော့ချစ်ပေးလိုက်ပဲဆိုလို့ရှိရင်မိတော့ကလေးကဝေါခနဲ့ထွက်လာမှာအဲ့ဒါလိုပဲ
အတွင်းနဲ့အတွင်းအကြောင်းနဲ့အပြင်အကြောင်းနှစ်ခုဆုံလိုက်တာနဲ့တပြိုင်နက်အတိညာပွင့်လာဒီအဓိပ္ပာယ်ကိုပြောကဲကောင်းပြီဒါကသောတာပန်ဖြစ်အောင်လုပ်ရမယ့်အခြေအနေတွေကိုယ်မှဒီအခြေအနေတွေကိုထူထောင်ရမယ်မရှိသေးရင်ရှိအောင်လုပ်ရကဲအခြေအနေတွေတစ်ခုအရေးကြီးတဲ့အခြေအနေနောက်ဆုံးအရေးကြီးဆုံးကဘာတော့ကိုယ်မှပြည့်စုံနေတာတပ္ပုရိတုပနေတရားရှိနေပြီလားဆရာကောင်းရှိနေပြီလားအေးရှိနေပြီတတ္တမတဝနာနိနာနေတရားတွေနားထောင်ပြီးပြီလားထောင်ပြီးပြီဟောယောနိတောမနတိကာရအမှန်ကန်နှလုံးသွင်းမှုတွေရှိနေပြီလားရှိနေပြီဟောနောက်တစ်ခုဘာရှိရအောင်လို့ဓမ္မာနုဓမ္မပฏิပတ်တိသီလသမารိပညာဆိုတဲ့အကျင့်တွေကျင့်နေပြီလားကျင့်နေပြီဆိုရင်ဟောဒီလေးခုစုံလို့ရှိရင်ခုနကဒိဋ္ဌိလို့ဆိုတဲ့မှန်ကန်တဲ့အမြင်ပေါ်လာမှာပဲအဲ့ဒါကိုပြောတာဒိဋ္ဌိတမ္ပန္နပုဂ္ဂိုလ်ဆိုဒီအကြောင်းလေးချက်နဲ့ပေါင်းလိုက်တဲ့အခါဒိဋ္ဌိတမ္ပန္နပုဂ္ဂိုလ်ဖြစ်သွားကောင်းပြီဒီလိုဒိဋ္ဌိတမ္ပန္နပုဂ္ဂိုလ်ဖြစ်လာပြီဆိုလို့ရှိရင်ဘလို့အကျိုးကျေးဇူးတွေခံစားရဒိဋ္ဌိတမ္ပန္နပုဂ္ဂိုလ်ကဘလို့အကျိုးကျေးဇူးတွေခံစားဘလို့ထူးခြားချက်တွေသူ့မှာရှိတယ်လေမြတ်စွာဘုရားကအာနိတန္တတုတ်အရာစကားနဲ့နားလည်အောင်ပြောရင်သောတာပန်ဖြစ်ခြင်းရဲ့အကျိုးကျေးဇူးသောတာပန်ဖြစ်လာလို့ရှိရင်ဘလို့ထူးခြားချက်တွေရှိတယ်လေနံပါတ်1ကသူတော်ကောင်းတရားပေါ်မှာခိုင်မြဲသွားတာတခုဒါပေမဲ့ပုရုဇဉ်တွေကမခိုင်မြဲသေးဘူးလို့ပြောတာနော်ပုရုဇဉ်တွေကဘယ်ခိုင်မြဲမလို့ဟိုကတစ်မျိုးဟောလိုက်ဟိုဘက်ပါသွားဒီကတစ်မျိုးဟောလိုက်ဒီဘက်ပါသွားနော်ဟိုကဟုတ်လို့ဒါဟုတ်လို့တွေဖြစ်နေပုရုဇဉ်တွေကြသောတာပန်ပုဂ္ဂိုလ်ကြတော့ဘသူကလာပြောလို့မရတော့ဘူးအပရပစ္စယောဘသူပေါ်မှာဘသူပြောတာမှမယုံဘူးကိုယ်တိုင်သိနေပြီဒွေရင်သည်စားဖို့ထားတဲ့ပုဂ္ဂိုလ်ကလာမပြောနဲ့ဒွေရင်သည်အကြောင်းနော်စားပြီးနေပြီဒီလိုပဲဖြစ်မှာပေါ့သူများပြောတာယုံစရာမလိုကိုယ်တိုင်တွေ့ပြီးပြီလေအဲ့ဒါလိုပဲအပရပစ္စယတတ္ထမနိယတသူတော်ကောင်းနဲ့ပတ်သက်ပြီးတော့ခိုင်မာသွားပြီခိုင်မာတာမှဘလို့ခိုင်မာတော့ဆိုဒီဘဝတည်းမဟုတ်ဘူးသေသွားနောက်ဘဝလည်းဒီတိုင်းဟိုနောက်ဘဝလည်းဒီတိုင်းလုံးဝမြဲသွားပြီလို့ပြောတာပုရုဇဉ်တွေကြတော့ရွေအောင်မှာဘုရားဘာသာမိသားစုနဲ့ဘုရားဘာသာအတိုင်းဝိုင်းမှာလာပြီးတော့ဖြစ်တဲ့အခါဘုရားကိုယ်ွယ်လိုက်တရားကိုယ်ွယ်လိုက်တန်ခါကိုယ်ွယ်လိုက်တရားနာလိုက်ဟိုဘက်အတိုင်းဝိုင်းရောက်တဲ့အခါကျတော့ဟိုလိုလုပ်လိုက်ဒီလိုလုပ်လိုက်နော်မြဲတာမဟုတ်ဘူးပတ်ဝန်းကျင်ရဲ့အခြေအနေတရားကိုလွန်ဆန်နိုင်ခြင်းမရှိကြအခုဗုဒ္ဓဘာသာဖြစ်လိုက်နောက်တစ်ခါဒီပြင်ဘာသာဝင်ဖြစ်လိုက်ဒီလိုပဲပြောင်းနေမှာပုထုဇဉ်ဆိုတာသောတာပန်ဖြစ်သွားရင်တော့ဘယ်အတိုင်းဝိုင်းနဲ့ရောက်သွားတာတိမှတ်သွားပြီသူကတတ္ထမနိယတောသူတော်ကောင်းတရားမှာမြဲသွားပြီလို့ပြောတာတချို့ပုဂ္ဂိုလ်တွေကသောတာပန်လို့ပြောနိုင်လောက်တဲ့အနေအထားရှိတယ်ဘုန်းကြီးတို့ကြားဘူးတဲ့ true story လေးတစ်ခုရှိတယ်ပြင်သစ်နိုင်ငံကပြင်သစ်အမျိုးသမီးတယောက်သူမိဘတွေကခရစ်ယာန်တွေသူကစာဘဝါဒနာပါတော့ဘာသာအုပ်ဖတ်တယ်ဆိုဓမ္မပဒဂါထာလေးတွေဖတ်တယ်အဲ့ဒီဓမ္မပဒဂါထာဖတ်ရင်နဲ့ဘုရားဘာသာဖြစ်သွားကြည်ဘယ်လိုဟိုဘက်အတိုင်းဝိုင်းတွေကြီးမရဘူးဒီဘက်ပြန်ရောက်တာအဲ့လိုပုဂ္ဂိုလ်မျိုးတွေဟာတခြားအတိုင်းဝိုင်းမှာရှိပြီးပြောတဲ့လူမရှိဘဲနဲ့သူ့ကိုယ်သူလမ်းကြောင်းပြန်တဲ့နိုင်တဲ့ပုဂ္ဂိုလ်တွေဟာဒါတမ္မာပုဂ္ဂိုလ်မဟုတ်ဘူးနော်တမ္မာပုဂ္ဂိုလ်မဟုတ်ဘူးသောတာပန်လူဝင်စားလို့ကြားဘူးခြင်းမှာကြားဘူးမယ်ပေါ့သို့တော့မဖြစ်နိုင်ဘူးဆိုတာတော့မဟုတ်ဖြစ်နိုင်တယ်တချို့ကလေးတွေဟာငယ်ငယ်လေးတွေဖရာတရားမြဲလာသူများအသက်မတတ်ဘူးတချို့ကလေးတွေကမွေးရပါညင်ကလေးတွေနော်သူများအသက်မတတ်ဘူးအဲ့ဒါလို့အနေထားပုဂ္ဂိုလ်လေးတွေဟာသူတော်ကောင်းစိတ်ကလေးကအမေကတင်ရတာမဟုတ်ဘူးအဖေကတင်ရတာမဟုတ်ဘူးပတ်ဝန်းကျင်ကိုအတုခိုးတာမဟုတ်ဘူး
သူစိတ်ကိုဖြစ်လာတဲ့ပုဂ္ဂိုလ်တွေကဒါတမန်ပုဂ္ဂိုလ်တွေမဟုတ်ဘူးသောတာပန်လို့တောင်ပြောနိုင်တဲ့ပုဂ္ဂိုလ်မျိုးတွေပေါ့ဒါမျိုးတွေရှိတာပဲဒါကြောင့်မို့လို့သောတာပန်ဖြစ်သွားပြီဆိုရင်တတ္ထမနိယတောတဲ့သူတော်ကောင်းတရားနဲ့ပတ်သက်ပြီးခိုင်မြဲသွားပြီလို့ပြောတာမပြောင်းတော့နော်တမန်ပုရုဇဉ်တွေကတော့အခုဓမ္မံတရဏံကိစ္ဆာမိဆိုပေမဲ့လို့နောက်ရကြတော့ဓမ္မံတရဏံကိစ္ဆာမိဆိုကြမှာဆိုနိုင်မှာတခြားဘဝတခြားအတိုင်းဝိုင်းရောက်သွားရင်ပြောင်းသွားမှာနောက်အကျိုးတစ်ခုကဘာလို့ဆိုရင်တတ္ထမနိယတောရဲသွားပြီးတဲ့နောက်မှာအပရိဟဏဓမ္မောတဲ့ရထားတဲ့အခြေအနေတစ်ခုကဘယ်တော့မှနောက်ဆုတ်မသွားဘူးရုပ်လျော့မသွားဘူးယော့မသွားဘူးလို့ဆိုလို့သူမြင်ထားတဲ့အသိဉာဏ်ကနေပြီးတရွေးသားမှနောက်ပြန်ယော့မသွားဘူးတဲ့သူရထားတဲ့အသိဉာဏ်ကတိုးတာတိုးလာမယ်ယော့မသွားဘူးတဲ့ဆိုလိုတာကလူတွေနားလည်အောင်ပြောမယ်ဆိုရင်သောတာပန်ဘဝနဲ့ဘုန်းကြီးဝတ်လို့ရှိရင်လူမထွက်တော့ဒါပေမဲ့တချို့ပုဂ္ဂိုလ်တွေကထင်ကြတယ်သူတို့ကြည်ညိုတဲ့ဘုန်းကြီးတစ်ပါးလူထွက်သွားတဲ့အခါကျတော့သူတို့ကနေကတော့သောတာပန်တို့ဒီလိုထင်တာသောတာပန်မို့လူထွက်တာသဂရကံအနာကံဖြစ်ရင်ထွက်မှာမဟုတ်ဘူးလို့ဒီလိုပြောကြတယ်ကြားဘူးတယ်ဗမာပြည်မှာကိုအဲ့လိုကြားဘူးသေးတယ်တကယ်တော့သောတာပန်ဖြစ်သွားလို့ရှိရင်ဘုန်းကြီးကနေလူမဖြစ်တော့သိချတယ်ဒါသောတာပန်ဖြစ်သွားရင်ရုပ်လျော့သွားတာမရှိတော့အဆင့်တစ်ခုဟာရှော့ချမသွားတော့ဘူးလို့ဒါပြောတာနော်အဲ့ဒါကိုအပရိဟာဏဓမ္မောနောက်ဆုတ်သွားတဲ့သဘောယော့ကျသွားတဲ့သဘောမျိုးမရှိဘူးတဲ့နှစ်ခုရှိပြီနော်နံပါတ်1ကပါလဲတတ္တမနိယတောသူတော်ကောင်းတရားပေါ်မှာခိုင်မာသွားပြီနောက်ဒုတိယကဘာတော့အပရိဟာဏဓမ္မောဘယ်တော့မှဆုတ်ယုတ်သွားတဲ့သဘောမရှိတော့ဘူးတိုးတက်ဖို့ပဲရှိတယ်ဆုတ်သွားတာမရှိဘူးဒါပြောတာတရားဓမ္မအနေနဲ့အသိဉာဏ်အနေနဲ့လည်းဆုတ်သွားဘူးသီလအနေနဲ့လည်းဆုတ်သွား၅ပါးသီလလုံတဲ့နေရာကနေ၅ပါးသီလတစ်ပါးလျှော့ပြီး၄ပါးသီလဆိုတာမရှိဘူး၃ပါးသီလမရှိဘူး၂ပါးသီလမရှိဘူးတစ်ပါးသီလမရှိဘူး၅ပါးအပြည့်အဝဆောက်တယ်ရော့မသွားဘူးပြောတာနော်အပရိဟာဏဓမ္မောနောက်တစ်ခုကဘာလို့ဆိုပရိယန္တကတ္တတဒုက္ခံတန်တရားတွေကဝဆင်းရဲဒုက္ခတွေကိုကန့်သက်ပြီးဖြစ်သွားပြီဘုန်းကြီးတို့တွေပုထုဇဉ်တွေကြတော့ဒုက္ခအကန့်အသတ်မရှိသေးဘူးဘလောက်ခံရအောင်မယ်လို့သိလားမသိဘူးတန်တရားထဲမှာဘလောက်ကြာအောင်မယ်ဘလောက်ဘယ်နှခါအိုရအောင်မယ်ဘယ်နှခါနာရအောင်မယ်ဘယ်နှခါသေရအောင်မယ်လို့မသိဟုတ်ကဲ့အကန့်အသတ်မရှိဘူးအကန့်အသတ်မဲ့ဒုက္ခတွေအတိုင်းတာမဲ့ဒုက္ခတွေရှိနေတော့မယ်သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်ဒုက္ခတွေကိုကန့်သတ်လိုက်ပြီတဲ့ဘာလို့ဆိုရင်အလွန်ဆုံး9ဘဝပဲ9ခါပဲသိတော့ဟုတ်ကဲ့9ခါပဲသိတော့10ခါမြောက်ဘဝကိုမယူကြည့်လူတွေနေစဉ်ရွတ်နေကြတဲ့ပရိတ်ထဲမှာပါတယ်လေနတ္တေဘဝံအဋ္ဌမမာရိယံတိကိဉ္စာပိတေဟွန်တိဘုတံပမတ္တာနတ္တေဘဝံအဋ္ဌမမာရိယံတိဘယ်ထဲမှာပါတော့ပြိဋ္ဌယဥလားယရဏတုတ်ထဲမှာပါဟုတ်ကဲ့ကိဉ္စာပိတေဟွန်တိဘုတံပမတ္တာကာမဂုဏ်အာယုန်နေနဲ့မေ့ခြင်းမေ့နေပါစေတဲ့မေ့နေပေမဲ့လို့နတ္တေဘဝံအဋ္ဌမမာရိယံတိရှစ်ခုမြောက်ဘဝဘယ်တော့မှတရေမတည်တော့ဘူးလို့ပြောတာဟုတ်ကဲ့သောတာပန်ပုဂ္ဂိုလ်ဟာ9ဘဝနဲ့ပဲကန့်သတ်လိုက်ပြီး10ဘဝမြောက်တရေတည်တယ်ဆိုတာမရှိတော့ဘူးဘဝမရှိတော့ဘူးဒါပြောတာနော်အဲ့ဒါကြောင့်မလို့ပရိယန္တကတ္တတဒုက္ခံဟောတိသူ့ရဲ့ဒုက္ခတွေဟာကန့်သတ်ပြီးသားဖြစ်သွားပြီနောက်တစ်ခုကဘာလို့ဆိုအတ္တဓာရဏေနညာနေနသမဏဂတော
ကိုယ်ပိုင်အသိဉာဏ်တစ်ခုရှိသွားအတ္တဒရဏဆိုတာတာမန်ပုဂ္ဂိုလ်တွေမသိတဲ့တာမန်ပုဂ္ဂိုလ်တွေနဲ့မစီဆိုင်တဲ့အသိဉာဏ်မျိုးသူ့မှာရှိသွားဘာတွေတော့သူ့ထဲမှာထင်ရှားတဲ့အသိဉာဏ်ကဘာလို့ဆိုရင်သင်္ခါရမှန်သမျှအနိစ္စဆိုတဲ့အသိသူ့မှာရှိသွားသင်္ခါရမှန်သမျှဟာဒုက္ခဆိုတာသူအသိရှိသွားပြီသဘာဝတရားမှန်သမျှအနတ္တဆိုတဲ့အသိလည်းရှိသွားဒါတာမန်ပုဂ္ဂိုလ်တွေသိတဲ့အသိမဟုတ်ဘူးသူကကိုယ်တိုင်သိတဲ့အသိနဲ့ထူးခြားတဲ့အသိမှန်ကန်တဲ့အမြင်တွေသူ့မှာရှိသွားပြီတဲ့ဒါကိုပြောတာအတ္တဓာရဏေနညာနေနဘုရုဇဉ်တွေနဲ့မဆက်ဆံတဲ့သီးသန့်သောတာပန်ပုဂ္ဂိုလ်တွေရှိတိုင်းတဲ့သောတာပတ္တိမဉ္ဇဉ်ဆိုတဲ့အမှန်ကိုမြင်တဲ့နိဗ္ဗာန်ကိုမြင်တဲ့ဉာဏ်နဲ့ပြည့်စုံသွားပြီလို့ပြောတာနောက်တစ်ခုကဘာလို့ဆိုရင်ဟေတုစတ္တသုဒိဋ္ဌောအကြောင်းတရားအစစ်မှန်ကိုသူမြင်သွားပြီတဲ့ဘုန်းကြီးတို့တွေအကြောင်းတရားအစစ်မှန်မမြင်သေးလို့ရှိရင်ဟိုဟာကိုအကြောင်းထင်ဒီဟာကိုအကြောင်းထင်လောကမှာလူတွေဟာအကြောင်းနဲ့ပတ်သက်ပြီးဇဝေဇဝါဖြစ်နေတုန်းပဲဒီကနေ့ခေတ်တောင်တာမန်လေးတောင်ဇဝေဇဝါရှိနေကြတော့မယ်လေအကြောင်းစစ်အကြောင်းမှန်ကိုမသိသည့်အတွက်ကြောင့်ဘေရင်ဆရာဟောရင်လည်းယုံလိုက်တာပဲဘိုးတော်ပြောလိုက်ရင်လည်းယုံလိုက်တာပဲဟိုလူကပြောယုံဒီလူကပြောယုံမယုံကြဘူးလားသွားပြီးတော့ဘေရင်လေးလည်းမေးလိုက်ရအောင်မနော်လူပြောသူပြောအကြောင်းတွေကိုဒီအကြောင်းဟုတ်လောက်ခဲ့ဆိုပြီးတော့အစွဲလန်းနေနဲ့ယုံနေကြဒါမလောက်ကောင်းဘူးလောက်ကောင်းတယ်ဆိုတဲ့အကြောင်းတွေလည်းယုံရတာအမျိုးစုံဟိုလူပြောယုံဒီလူပြောယုံဆိုတာအကြောင်းမှန်ကိုမသိလို့ပဲဒါအကြောင်းမှန်ကိုမသိလို့သောတာပန်ဖြစ်သွားရင်ဘာကြောင့်ဆိုတာသူလက်ခံသွားပြီအကြောင်းကိုမြင်သွားပြီတဲ့ဒါကြောင့်မို့ဟေတုစတ္တသူဒိဋ္ဌောသူဒိဋ္ဌာဆိုကောင်းကောင်းကြီးမြင်တယ်မှန်မှန်ကန်ကန်မြင်တယ်ဆိုတဲ့အဓိပ္ပာယ်ပြောတယ်အကြောင်းတရားတွေကိုမှန်မှန်ကန်ကန်မြင်သွားပြီဘယ်ဟာအကြောင်းဟုတ်တယ်ဘယ်ဟာအကြောင်းမဟုတ်ဘူးသိသွားသည့်အတွက်ကြောင့်မမှန်မကန်တဲ့အကြောင်းတရားတွေကိုအကြောင်းဖြစ်လက်ခံပါမလားလက်မခံဘူးတနေ့ရတယ်မဲ့ယရဏဂုဏပွဲမှာလေထိန်မြင်ခုတ်အဲ့ဒီနတ်ပွဲမှာထိန်မြင်ခုတ်တယ်လို့ပြောတာဂျာနယ်ထဲတွေ့တာပါထိန်မြင်ခုတ်တော့အဲ့ဒီထိန်သားဆောင်ထားရင်လက်ကောင်းတယ်ဟောဒါအကြောင်းတရားကိုယုံတာမဟုတ်လားဒီထိန်သားလေးဆောင်ထားတာနဲ့လက်ကောင်းတယ်ဆိုတာဘယ်လိုလုပ်ဖြစ်တာနော်အဲ့တော့လက်ကောင်းတယ်ဆိုပြီးတော့အဲ့ဒီထိန်သားလေးရဖို့ရအတွက်လူချရဲကြတယ်လက်ကောင်းမကောင်းတော့မသိဘူးတဲ့တယောက်တယောက်နဲ့နင်းလို့ဆေးရုံရောက်တဲ့လူရောက်ဒုက္ခရောက်တဲ့လူရောက်လက်ကျိုးသူကျိုးခြေကျိုးသူကျိုးအဲ့ဒါကတော့ဒိဋ္ဌဓမ္မပဲအဲ့ဒီထိန်သားလေးဆောင်ထားလို့လက်ကောင်းမကောင်းอ่ะမသိဘူးအဲ့တော့ဒါလေးဆောင်ထားတာနဲ့လက်ကောင်းတယ်လို့ယုံတာကအကြောင်းတရားမဟုတ်တာကိုယုံတာပဲဟုတ်ကဲ့မှန်ကန်တဲ့အကြောင်းတရားမဟုတ်ဘူးဒါကြောင့်မို့လို့သောတာပန်ဖြစ်သွားပြီဆိုရင်မှန်ကန်တဲ့အကြောင်းတရားဟာကောင်းကောင်းကြီးမြင်သွားပြီတဲ့ဒါကြောင့်မို့မယုံတော့ဘူးဒါရင်လားလို့ဆိုတော့မဟုတ်ဘူးဟေတုသမုပ္ပန္နာသဓမ္မအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေနဲ့ပတ်သက်ပြီးတော့ကောင်းကောင်းကြီးမြင်သွားပြီတဲ့အကြောင်းကိုလည်းမြင်တယ်အကြောင်းကြောင့်ဖြစ်တဲ့အကျိုးကိုလည်းမြင်တယ်ဆိုတော့တန်တရားရှိပါအောင်မလားရှိပါပါအဲ့ဒါကိုသောတာပန်ဖြစ်ရင်တန်တရားကင်းတယ်ဆိုအဲ့ဒါပြောသောတာပန်ဖြစ်လို့တန်တရားကင်းသွားပြီဆိုအကြောင်းတရားနဲ့အကြောင်းရဖြစ်ပေါ်လာတဲ့အကျိုးနဲ့ပတ်သက်ပြီးဟုတ်သလားမဟုတ်ဘူးလားတွေးတောပြီးတော့ယုံမှားနေကြမရှိဘူးပေါင်းလိုက်တဲ့အခါမှာသောတာပန်ဖြစ်ရလို့ရရှိလာတဲ့အကျိုး6မျိုးတဲ့ဟုတ်ကဲ့ပြန်ပြီးတော့ပြောပြ6မျိုးอ่ะနံပါတ်1ကသူတော်ကောင်းတရား၌ခိုင်မြဲခြင်းတတ္ထမနိယတနံပါတ်2ကအပရိဟာဏဓမ္မဘယ်တော့မှကိုချင်းတရားကဆုပ်ယုပ်သွားတာမရှိဘူးနံပါတ်3ကဒုက္ခကိုအကန့်အသတ်လုပ်ပြီးသားဖြစ်သွားပြီနံပါတ်4ကသူများနဲ့မတူတဲ့အသိဉာဏ်ရသွားပြီနော်နံပါတ်5ကအကြောင်းတရားတွေကိုကောင်းကောင်းမြင်ပြီနံပါတ်6ကအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေကိုကောင်းကောင်းမြင်တယ်ဆိုဒါသောတာပန်ဖြစ်လာတဲ့ပုဂ္ဂိုလ်အတွက်အကျိုးကျေးဇူး
ဒါရင်လားလို့ဆိုတော့သောတာပန်ဖြစ်လာတဲ့ပုဂ္ဂိုလ်တယောက်ဟာဒီအကျိုးကျေးဇူးတွေရလာသည့်အတွက်ကြောင့်သောတာပန်ပုဂ္ဂိုလ်တွေဟာဘယ်တော့မှမလုတော့တဲ့ဟာတွေရှိသေးတယ်နော်ဘယ်တော့မှမလုတော့ဘူးသောတာပန်ဖြစ်လာသောတာပန်ဖြစ်သွားတာနဲ့တပြိုင်နက်တန်ရောစဉ်၃မျိုးကိုလည်းဖယ်ရှားလိုက်တယ်ကြည့်ပရိကြီးတဲ့ကယရဏတုတ်သာဟာဝတ္တဒသနတံပရာယတယတုဓမ္မာဇဟိတာဘဝန္တိသာဟာဝတ္တဒသနတံပရာယဆိုဒသနတံပတာဆိုတာသောတပတ္တိမဉ္ဇဉ်နဲ့ပြည့်စုံလိုက်တာသောတပတ္တိမဉ္ဇဉ်ကိုရလိုက်တာနဲ့တပြိုင်နက်တဲ့တယတုဓမ္မာဇဟိတာဘဝန္တိသူ့တဏ္ဍမှာဟောဒီတန်ရောစဉ်၃မျိုးဟာဖယ်ရှားပြီးဖြစ်သွားပါတယ်တဲ့အဲ့ဒီတန်ရောစဉ်၃မျိုးကဘာလဲလို့ဆိုရင်သက္ကာယဒိဋ္ဌိဝိသိကိစ္စတင်္စသီလပဒံဝါပိယထဋ္ဌိကိစ္စဟောသောတာပန်ဖြစ်သွားလို့ရှိရင်ဟောဒီတန်ရောစဉ်၃မျိုးဟာဖယ်ရှားပြီးသားဖြစ်သွားတယ်ဒါလည်းအကျိုးကျေးဇူးပဲနော်သောတာပတ္တိမဉ္ဇဉ်ရလိုက်တာနဲ့တပြိုင်နက်ဒသနဆိုတဲ့သောတာပတ္တိမဉ္ဇဉ်ကိုရလိုက်တာနဲ့တပြိုင်နက်ဘာတွေပျောက်သွားတော့သက္ကာယဒိဋ္ဌိသက္ကာယဆိုတာခန္ဓာ၅ပါးကိုပြောတာဒိဋ္ဌိဆိုတာခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မမြင်မဲနဲ့မှားနေတဲ့အတ္တလို့ယူဆတဲ့အယူဆတစ်ခုအဲ့ဒါသက္ကာယဒိဋ္ဌိသက္ကာယပေါ်မှာဖြစ်တဲ့အယူမှားလို့ဒီလိုဆိုလို့တယ်ဟုတ်ကဲ့သက္ကာယဒိဋ္ဌိရဲ့အဓိပ္ပာယ်ကသက္ကာယဆိုတာတကယ်ရှိတဲ့ခန္ဓာ၅ပါးတကယ်ရှိတဲ့ခန္ဓာ၅ပါးကိုမရှိတာမြင်တာဒိဋ္ဌိရှိတာကခန္ဓာ၅ပါးမရှိတာကအတ္တဟုတ်ကဲ့မရှိတဲ့အတ္တကိုတွေးကြံပြီးတော့ခန္ဓာ၅ပါးတဲ့အရာတစ်ခုခုဒိဋ္ဌိမှားရတဲ့အမြင်ဖြစ်နေတယ်အတ္တလို့ယူဆပြီးတော့ဖြစ်နေတယ်အလုံးကြားဦးလိုက်ပဲတက္ကရာဒိဋ္ဌိ20ရှိတယ်ခန္ဓာတစ်ခုမှာ၄ခုစီဆိုတော့၄၅လေး20ပေါ့တက္ကရာဒိဋ္ဌိ20ရုပ်နဲ့ပတ်သက်ပြီး၄ခုဝေဒနာနဲ့ပတ်သက်ပြီး၄ခုသင်ညာသင်္ခါရဝိညာဉ်နဲ့ပတ်သက်ပြီး၄ခု၄၅လေး20ဒါတက္ကရာဒိဋ္ဌိ20လွယ်လွယ်လေးမှတ်ချင်လွယ်လွယ်လေးပဲသူကနော်ခန္ဓာကိုယ်ပဲအတ္တလို့အတ္တဟာခန္ဓာခန္ဓာဟာလည်းအတ္တဆိုတော့ရုပ်ဟာအတ္တအတ္တဒီပြင်ရုပ်နဲ့အတ္တနဲ့တစ်ခုတည်းလို့မြင်တာအဲ့ဒါကနံပါတ်1ရူပံအတ္တတော်ရုပ်တရားတွေကိုပဲအတ္တလို့ယူဆနောက်အတ္တဟာရုပ်တရားတွေမှာရှိနေတယ်လို့ယူဆအဲ့ဒါကြတော့ရုပ်နဲ့အတ္တတခြားစီခွဲလိုက်တယ်ရုပ်တရားတွေမှာအတ္တရှိတယ်တခါအတ္တထဲမှာယုတ်တရားရှိတယ်ဟောအတ္တထဲမှာယုတ်တရားရှိတယ်ရူပံအတ္တတော်ရူပသမိန်ဝါအတ္တရူပဝန္တံဝါအတ္တအတ္တမှာယုတ်တရားရှိတယ်လို့ယူဆတယ်အတ္တထဲမှာယုတ်ရှိတယ်လို့ယူဆတယ်ယုတ်ထဲမှာအတ္တရှိတယ်လို့ယူဆပေါင်းလိုက်တော့၄ခုယုတ်ကိုအတ္တလို့ယူဆတယ်အတ္တဟာယုတ်ရှိတယ်လို့ယူဆတယ်ဆိုလိုတာကရုပ်ဟာအတ္တရဲ့ property ပေါ့အတ္တကပိုင်တဲ့ပစ္စည်းလို့ယူဆတာကိုပြောရုပ်နဲ့အတ္တနဲ့တစ်ခုတည်းထားပြီးတော့ရုပ်ကိုအတ္တလို့ယူဆတာရှိတယ်အတ္တမှာရုပ်ရှိတယ်လို့ယူဆတယ်ရုပ်ဟာအတ္တထဲမှာရှိတယ်လို့ယူဆတယ်ရုပ်ထဲမှာအတ္တရှိတယ်လို့ယူဆတယ်တဲ့အဲ့ဒီ၄ခုဝေဒနာလည်းထို့တူပဲ၄ခုသင်ညာလည်းထို့တူ၄ခုသင်္ခါရလည်းထို့တူဝိညာဉ်လည်းထို့တူ၄ခုဆိုဒါသက္ကာယဒိဋ္ဌိ20လို့ပြောတာသောတာပန်ဖြစ်သွားတာနဲ့တပြိုင်နက်အဲ့ဒီအထင်အမြင်တွေအားလုံးကင်းသွားပြီတဲ့ဒါပြောတာသက္ကာယဒိဋ္ဌိအထင်မြင်တွေမရှိတော့ဘူးဆိုတော့တန်တရားဆိုတာရှိအောင်မလားရှိပါဘူးအမှန်မြင်မှတော့တန်တရားဆိုတာပဲရှိတန်တရားဆိုတာအမှန်မမြင်မှဖြစ်တာလေမှန်တာကိုမြင်ပြီးတဲ့နောက်တန်တရားဆိုတာမလာတော့ဘူးဒါကြောင့်ဝိသိကိစ္စဆိုတာလည်းမရှိတော့ဘူးတဲ့နောက်တစ်ခုကဘာတော့ဆိုရင်သီလပဋ္ဌာန်ဝါပိယထဋ္ဌိကိစ္စသီလပဋ္ဌပရာမာသသီလဆိုတာအလေးအထဝတ္တဆိုတာစောင့်တည်တဲ့ကျင့်ဝတ်
အလေးထားနဲ့အကျင့်နိုင်ငံညာသီလဗဒပရမတ္တကိုပြန်တဲ့လူတွေက right and ritual လို့ပြန်မမှန်ဘူးသီလဆိုတာအလေးထားတစ်ခုကိုပြောတာဝတ္တဆိုတာအဲ့ဒီအလေးထားအတိုင်းလိုက်နာကျင့်သုံးတာကိုပြောတာကဲအလေးထားတွေကတဦးနဲ့တဦးတစ်မျိုးစီပဲမဟုတ်လားဘာကိုကြည်ညွှန်းတာတော့လို့ဆိုတော့မိစ္ဆာဒိဋ္ဌိတွေမှန်ကန်တဲ့အယူဆမရှိတဲ့ပုဂ္ဂိုလ်တွေဟာနိဗ္ဗာန်ရောက်ကြောင်းထင်ပြီးတော့မှားရွက်တဲ့အလေးထားတွေကိုလိုက်နာကျင့်သုံးဖို့စောင့်တည်ထားတာကိုသီလဝတ္တဒီလိုခေါ်တာနော်စောင့်တည်ထားတာခုနကပဲသီလစောင့်တည်ကြတယ်မဟုတ်လားသီလဆိုတာဒီနေရာမှာအလေးအထားကိုပြောဆိုပါစို့နွားတစ်ကောင်ကိုကြည့်နွားရဲ့အလေးထားရှိတယ်မဟုတ်လားနွားရဲ့အလေးထားဆိုတာနွားအပြုအမူနွားဆိုတာလေးချောင်းထောက်ပြီးတော့သွားတယ်ဒါနွားရဲ့သီလပဲဟုတ်ကဲ့ဒီနေရာမှာဟိုကိုချင်းသီလနဲ့သွားမရောနဲ့နော်သီလဆိုတာအလေးအထားနွားတွေကမျက်စားတယ်ဟာလားနွားသွားကြည့်လိုက်လို့ရှင်သိတာပေါ့သူဘာလုပ်နေလဲဆိုသူ့ရဲ့အမူအရာတွေအားလုံးဟာဒါဂောသီလကဲခွေးတွေကိုမျက်စိအောင်မဲ့ခွေးတွေပေါ်ခွေးရဲ့အလေးအထားကြည့်ခွေးဆိုတာလေးဘက်ထောက်ပြီးတော့သွားတယ်အစာစားရင်ပါးစပ်နဲ့ယူစားတယ်နော်အိတ်တဲ့အခါမှာခြားလဲလှုပ်ပြီးတော့အိတ်တယ်ဟောဒါခွေးရဲ့အလေးထားကျင်ကြီးကျန်ငယ်ဆောင်းတဲ့အခါမှာသူ့အလေးထားနဲ့သူစွတ်အဲ့ဓာတွေကသီလလို့ခေါ်တယ်အဲ့ဓာတွေကိုလိုက်လုပ်လို့ရှိရင်ကိလေသာကုန်ပြီးတော့တန်တရားကလွတ်တယ်လို့ယူဆပြီးတော့အဲ့ဒီခွေးရဲ့အကျင့်နွားရဲ့အကျင့်တွေကိုအကျင့်တရားတစ်ခုအနေနဲ့တမာရိယာမိလို့စောင့်တည်ထားတာကဝတ္တဟုတ်ကဲ့ဝတ္တဆိုတာသူ့အတိုင်းလိုက်လုပ်တာဒါဘုရားလက်ထက်ကရှိတယ်နော်ကုက္ကုရဝတိကသုတ်ဆိုတာရှိတယ်ခွေးအကျင့်ကျင့်တာနွားအကျင့်ကျင့်တာတွေရှိတယ်ဟိုအများကြီးပဲအကျင့်တွေကမြောက်အကျင့်ကျင့်တာတို့မွေအကျင့်ကျင့်တာတို့ဒေါင်းအကျင့်ကျင့်တာတို့အကျင့်တွေမျိုးကိုစုံတာလူဆိုတာရှောက်တွေးပြီးတော့ကျင့်ကြတာပဲလေအဲ့ဒီအလေးထားအကျင့်တွေနဲ့ပတ်သက်လာလို့ရှိရင်တော့မှားယွင်းနေတဲ့ဟာတွေပုံမှာဟိုမှန်မှန်ကန်ကန်သုံးသပ်ဆင်ခြင်တတ်လာတယ်တဲ့အဲ့ဒီအကျင့်မှားတွေကိုလိုက်ပြီးတော့ကျင့်တာမျိုးမရှိတော့ဘူးလို့ပြောတယ်သောတာပန်ဖြစ်သွားလို့ရှိရင်အဲ့ဒီလိုမှားယွင်းတဲ့အကျင့်တွေကိုလက်ခံကျင့်သုံးမှုမရှိတော့ဘူးတဲ့ဒါသီလဝတ္တပရမတ္တကိုဖယ်ရှားတာပြောတယ်ကဲသောတာပန်ဖြစ်သွားလို့ရှိရင်ဟောဒီတန်ရောစင်တွေကုန်သွားပြီလို့ပြောတာနော်ကြည်အဲ့ဒီပရိကြီးတဲ့မှာပဲကြည်လေတက္ကာယဒိဋ္ဌိဝိသိကိစ္စတင်္စသီလပဒံဝါပိယထာထိကိစ္စစတုဟိပါယေဟိစဝိပမုတ်တော်အပယ်လေးပုံကလည်းလွတ်သွားပြီဒိဋ္ဌိတမ္မာနပုဂ္ဂိုလ်ဟာအပယ်လေးပုံကလွတ်သွားတယ်ငရဲမကြတော့ဘူးဘာဖြစ်လို့ငရဲမကြတာတော့ဆိုငရဲကြစေနိုင်လောက်အကုသိုလ်သူမှမရှိဘူးပြောလောဘရှိသေးတယ်အဲ့ဒီလောဘကငရဲကိုချနိုင်လောက်အောင်စွန့်ရည်တတ်တယ်မရှိတော့ဒေါသရှိသေးတယ်အဲ့ဒီဒေါသကငရဲကြစေနိုင်လောက်အောင်မရှိတော့ဘူးသူကဒါပြောတယ်အရှိန်တွေရော့သွားပြီဘယ်ရာပဲဖြစ်ဖြစ်အရှိန်ဆိုတာရှိတာပေါ့အဲ့ဒီအရှိန်တွေရော့သွားတာဒါမှမဟုတ်စတုဟိပါယေဟိစဝိပမုတ်တော်အပယ်လေးပုံကလည်းလွတ်သွားပြီနောက်တစ်ခုကဆက်ဆာပိဌာနာနိအပပခါတောသောတာပန်ဖြစ်သွားလို့ရှိရင်မလုတ်တဲ့အလုတ်6မျိုးမလုတ်တော့ဘယ်လိုမှမဖြစ်နိုင်ဘူး impossible လို့ပြောအပပ impossible သောတာပန်ဖြစ်သွားရင်ဘယ်လိုမှမဖြစ်နိုင်တော့ဘူးလို့ပြောရမယ့်ဟာ6ခုရှိဆက်ဆာပိဌာနာနိစဆိုတာ6ခုအဲ့ဒီ6ဌာနကိုဘယ်တော့မှသောတာပန်ပုဂ္ဂိုလ်ဟာမကျွလွန်တော့မဖြစ်တော့ဘူးလို့ဒါပြောအဲ့ဒီ6ခုကဘာတော့ဆိုလို့ရှိရင်သောတာပန်ပုဂ္ဂိုလ်အနေနဲ့စိတ်လိုက်မှန်ပါအမေကိုတတ်မိတာမျိုးမရှိဟုတ်ကဲ့စိတ်လိုက်မှန်ပါအဖေကိုတတ်မိတာမျိုးမရှိဘူးစိတ်လိုက်မှန်ပါယဟန္တာကိုတတ်မိတာမျိုးမရှိဘူး
စိတ်လိုက်မှန်ပါတန်ဃာတွေခိုင်းခွဲအောင်မလုပ်ဘူးစိတ်လိုက်မှန်ပါဖရာကိုသွေးစိမ့်တီအောင်မလုပ်ဘူးဟောသောတာပန်ဖြစ်သွားလို့ရှိရင်ဒါတွေဟာမရှိတော့ဘူးနောက်တစ်ခုကသောတာပန်ဖြစ်သွားလို့ရှိရင်တဲ့ဖရာကလွဲလို့တခြားကိုဆရာလို့သတ်မှတ်တာဆရာဆိုတာဒီကမ္မထဆရာတွေပါညာဒါပြောတာမဟုတ်တာဖရာတပည့်ဆိုဖရာကိုင်းပဲနော်ဘာသာခြားကိုဆရာမတင်တော့ဘူးပြောတယ်အားလုံးပေါင်းလိုက်ရင်6ခုအဲ့ဒီ6ခုကိုသောတာပန်ပုဂ္ဂိုလ်တွေကမလွန်ကျူးတော့ဘူးလို့ဒါပြောတာနော်စစ္ဆာဝိဌာနာနိအပ္ပပကာတောနောက်6ခုတစ်မျိုးရှိသေးတယ်အဲ့နာမှာအင်္ဂုတ္တမှာတုတ်တန်အိမ်မှာရှိတယ်သောတာပန်ပုဂ္ဂိုလ်တွေမှာမဖြစ်နိုင်တဲ့6ခုနောက်6ခုကဘာလို့ဆိုရင်ဒိဋ္ဌိတံပန္နဆိုတဲ့ပုဂ္ဂိုလ်ဟာသင်္ခါရတရားတွေကိုမြဲတယ်လို့ဘယ်တော့မှမယုံကြည်ဘူးဒါတစ်ခုဒိဋ္ဌိတံပန္နပုဂ္ဂိုလ်ဟာသင်္ခါရတရားတွေကိုချမ်းသာတယ်လို့ဘယ်တော့မှမယုံကြည်ဘူးနောက်တစ်ခုဒိဋ္ဌိတံပန္နသောတာပန်ပုဂ္ဂိုလ်ဟာသဘာဝဓမ္မတွေကိုအတ္တလို့ဘယ်တော့မှမယုံဘူးဘယ်တော့မှလက်မခံတော့ဘူးအေးဒိဋ္ဌိတံပန္နမဖြစ်သေးရင်တော့ဒါတွေကိုသွားလက်ခံနေဦးမှာပဲလက်ခံနေသေးတယ်နောက်တစ်ခုကတော့ခုနနဲ့ဆင်တူတယ်အနန္တရိယကံ၅ပါးကိုမကျူးလွန်တော့ဘူးတဲ့ဒါတစ်ခုအနန္တရိယကံ၅ပါးကိုဘယ်တော့မှမကျူးလွန်တော့ဘူးနောက်တစ်ခုကလောကီမင်္ဂလာတွေကိုဘယ်တော့မှမယုံတော့ဘူးဒါလည်းသောတာပန်ရဲ့စွမ်းရည်တစ်ခုပဲလောကီမင်္ဂလာဆိုတာအေးမြင်ရတာစက်တည်ရှိလိုက်တာမျက်စိမ့်စိမ့်လေးမြင်လဲဒီနေ့မင်္ဂလာရှိလိုက်တာမကောင်းတာမြင်ဒီနေ့မင်္ဂလာမရှိဘူးဒါလောကီမင်္ဂလာခေါ်တယ်အဲ့ဓာတွေကိုမယုံတော့လူတွေကအဲ့ဓာကိုကြည့်တယ်လေအမလေးအမင်္ဂလာကြီးမင်္ဂလာကြီးနဲ့လမ်းသွားရင်ပြောကြဘူးလားအေးမွေမြင်လို့ရှိရင်ခရီးရှည်တတ်တယ်ဆိုတော့အမင်္ဂလာလို့ယူဆနော်လူတွေကအမျိုးစုံလေလမ်းသွားရင်အတုပမြင်ဟဲ့မကောင်းဘူးအတိတ်မကောင်းဘူးဟောဒီလိုဟာမျိုးတွေယုံနေတဲ့ပုံကိုယ်တွေအများကြီးရှိတယ်နော်အမြင်မင်္ဂလာတွေပေါ်မှာကိုယ်စိတ်ထဲမှာမကြိုက်တဲ့ဟာတွေကိုမြင်လို့ရှိရင်အမင်္ဂလာလို့သတ်မှတ်ကြတယ်လူတွေကောင်းတာလေးမြင်မင်္ဂလာလို့သတ်မှတ်တယ်ဟောအဲ့ဒီလိုဟာမျိုးတွေကိုသောတာပန်ပုဂ္ဂိုလ်မှာမရှိတော့ဘူးတဲ့ဒါမျိုးကိုယုံကြည်တာမရှိတော့အဲ့လိုယုံနေရင်သောတာပန်နဲ့ဝေးနေသေးတယ်သောတာပန်မဟုတ်သေးဘူးနောက်တစ်ခုကဘာတော့ဆိုလို့ရှိရင်ကုသိုလ်ကောင်းမှုလုပ်ဖို့ရအတွက်ဘုရားသာသနာကလွဲလို့တခြားသာသနာမှာကုသိုလ်လုပ်သင့်တယ်လို့ဆိုလိုတာကလူတန်းထောက်ပံ့တဲ့အကျိုးရှိတဲ့နေရာလို့သတ်မှတ်ချက်မရှိဘူးဒါပြောတာမြတ်သောအလှခံပုဂ္ဂိုလ်ကိုရွေးချယ်တဲ့နေရာမှာတခြားဘာသာမှာမရွေးချယ်ဒါကမလှူဘူးလို့ပြောတာမဟုတ်ဘူးနော်မလှူဘူးဆိုတဲ့စကားနဲ့ဒီစကားနဲ့မတူဘူးအလှခံပုဂ္ဂိုလ်ကိုရွေးချယ်တဲ့အခါမှာဘုရားသာသနာကိုရွေးချယ်တယ်ဒါပြောတာတခြားပုဂ္ဂိုလ်တွေကတော့စုကြုံနေမြင်မရွေးတရိစ္ဆာန်တောင်လှူရသေးတာပဲလှူတယ်မလှူဘူးပြောတာမဟုတ်ဟုတ်ကဲ့ဒက္ခိနေယမြတ်သောပုဂ္ဂိုလ်မြတ်သောအလှခံရှိတယ်လို့လက်ခံတာဟောဘုရားသာသနာမှာတရားဓမ္မကိုကျင့်ကြံတဲ့ပုဂ္ဂိုလ်တွေမှသာလေတကယ်မြတ်သောအလှခံပုဂ္ဂိုလ်ဖြစ်တယ်လို့ဒီလိုလက်ခံတာပြောအဲ့တော့သောတာပန်ဖြစ်သွားလို့ရှိရင်ဒီသာသနာကတရားဓမ္မကျင့်ကြံပုဂ္ဂိုလ်တွေကလွဲတခြားပုဂ္ဂိုလ်တွေကမြတ်သောအလှခံတိုက်တဲ့ပုဂ္ဂိုလ်မြတ်သောဆိုတဲ့စကားလေးပါတယ်နော်အဲ့တော့အလှမခံတိုက်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးပေါ့အလှခံတိုက်တယ်ဆိုတာနဲ့အလှခံဆိုတာနဲ့မတူဘူးနော်ခံတိုက်တာဆိုတာဂုံကိုပြောတာအလှခံဆိုတာကတော့တိရစ္ဆာန်မှာပါတယ်လေတိရစ္ဆာန်လေးတွေကျွေးတိရစ္ဆာန်မှာအလှခံတိုက်တဲ့ဂုံရှိပါမလားမရှိဘူးသို့တော့သူ့ကိုမလှူရဘူးလားမပေးရဘူးလားပေးရဟောစကားကမတူဘူးကွဲရမယ်နော်မကွဲလို့ရှိရင်ရောထွေးနေတတ်တယ်အေးသောတာပန်ပုဂ္ဂိုလ်ဖြစ်သွားလို့ရှိရင်အလှခံထိုက်တဲ့ပုဂ္ဂိုလ်ဆိုတာသာသနာမှာတည်းပဲရှိတယ်လို့သိလာတယ်ထင်းငါးချက်နံပါတ်5ချက်မဟုတ်တော့ဘူးပြောအဲ့ဒီအိဗယ်မျိုးပြောသိလာကွဲကွဲပြားပြားသိလာ
အဲ့ဒါကိုပြောတာစစ္ဆာပိဌာနာနိအပ္ပပဂါတောဒီ6ခုသောအကြောင်းတရားတွေနဲ့ပတ်သက်လာရင်သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ဟာမလုပ်တော့ဘူးရှောင်သွားပြီလို့ပြောတာဒါယရဏတုံမှာလာတဲ့သောတာပန်ပုဂ္ဂိုလ်ရဲ့ဒိဋ္ဌိတမ္ပန္နပုဂ္ဂိုလ်ရဲ့ဂုဏ်ကြီးတွေပဲဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿတ်တို့ခွေးချိန်မှာသောတာပန်ဖြစ်အောင်အကြောင်း၄ရပ်ကိုလည်းဟောပြီးပြီသောတာပန်ဆိုတာရဲ့အဓိပ္ပာယ်ကိုလည်းရှင်းပြီးပြီဒိဋ္ဌိတမ္ပန္နဆိုတဲ့ပုဂ္ဂိုလ်ရဲ့အဓိပ္ပာယ်ကိုလည်းရှင်းပြီးပြီအဲ့ဒီပုဂ္ဂိုလ်ဖြစ်တဲ့နိလန်းတွေကိုလည်းပြောပြီးပြီဖြစ်လာလို့ရှိရင်ရရှိတဲ့အကျိုးတရားတွေကိုလည်းထိုထိုသုတ်တန်တွေကထုတ်ပြီးတော့ပြောပြီးပြီဒါကြောင့်မို့လို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့လမ်းစဉ်တွေသာသနာတော်ကြီးတည်ရှိနေတဲ့အချိန်မှာဒီလမ်းကြောင်းကိုရှောက်ရင်တို့ဒီစခန်းရောက်မှာလို့ကိုယ်စီကိုယ်ကယုံကြည်ပြီးတော့မှန်ကန်သောအကျင့်ကိုကျင့်ခြင်းဖြင့်အနည်းဆုံးသောတာပတ္တိမဲ့သောတာပတ္တိဖို့ကအစမဲ့ဖို့နိဗ္ဗာန်ကိုကိုယ်စီကိုယ်ကမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းမေတ္တာပို့အောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြေပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြေပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရာတိတဝေတံပဝါယံတုသူကန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းပို့အပ်မေတ္တာတဟုရောင်မြူပါဝင်းငွေလမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွတ်မဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရာတိမြင့်မြတ်ဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကသာစင်ထာဝရအေးမြတ်ကြည်သာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုမုဒ္ဒရာဇာပန်တို့သည်ဖုံးလန္တာဝန္တာရှင်မြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကန္တကလေအောင်လေတဲ့ရောရှက်သင်ပြန့်ပီတိတိဟုသောယနံတို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လိုင်း၍နေကြပါစေကုန်သတည်း